ယနေ့အောင်မြေကြော်ကြသွားတဲ့လူတချို့ကြိလိုက်ပါသူတို့တွေကမိမိလက်ထဲကိုရောက်ရှိလာတဲ့အခွင့်အရေးကိုလက်လွတ်ဆုံးရှုံးမခံဘဲအသုံးချလို့အောင်မြင်သွားကြတာပါကဲဒီလိုပါပဲချစ်သူများနဲ့ဆိုတာတစ်နှစ်မှတစ်လတစ်လမှတစ်ရက်တရမတကြိမ်သာကြုံတော့ကြုံခွဲအခွင့်ရဲလေးမိမိတို့ရှင်းမောက်ကိုအခွင့်ရဲရောက်ရှိလာပါပြီဒီအခွင့်ရဲကိုလက်လွတ်ဆုံးရှုံးမခံဘဲအသုံးချလိုက်မယ်ဆိုရင်မိမိရလက်တော်မွန်ကောင်းအဖော်မွန်ကောင်းနဲ့တွေ့ဆုံပြီးဘဝတသက်လုံးသာသမီမြဲမြဲရတဲ့အထင်ကြီးစိတ်ချတာတာနဲ့နေရမယ်ဆိုတာဂရိပြုရင်အလုံးလာတာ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 အစင်းသေးပါပဲအယုတ်က6000ကျော်ပေးရပါတယ်ချောကက4500ပေးရပါတယ်အေးကပဲအေးရပေါင်း3000ပေးရပါတယ်နှစ်ထဲကို2600ပေးရပါတယ်လာတာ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 ဟေးညီမလေးအေးလေမော်ရောင်လေးမိုးချင်းဘူးလားအာယုံလာနောက်နေဟာဒီမှာအယုံကြီးမလို့ချင်းဘူးလားအာယုံပဲဥကြောင်ကြောင်နဲ့ဘာလဲလာပြောနေဟာညီမလေးနင်းလက်နစ်လက်တဲကိုရောက်ရှိလာတဲ့အခွင့်ရောအသုံးမချနိုင်ဘူးနင်းမောင်းမြင်နိုင်ဘူးနင်းကြာရှုံးမှာကြာရှုံးမှာဟာငါဒီဇိုင်းလဲမိုက်ပါတယ်ဘယ်လိုပြုလို့ငါ့ကိုကော်မလေးတွေကလက်မခံဘူးအော်ငါအယုံကပလတ်စတစ်ဆွတ်မထားတဲ့ခါကြတော့သူတို့အဟောင်းလို့ထင်တာဖေပလတ်စတစ်တစ်ခုလောက်ငါတော့ရှာပြီးဆွတ်လိုက်အောင်ဟေးလာတော့မယ်လာတော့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 စင်ကပါလူပြောပါချစ်သူမရှိပါဘူးဟဲ့ဟေးလာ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 လူပြောနော်စင်ကပါချစ်သူများနေမှာအယုတ်ကြီးလားစစ်စစ်ကြီးပါလေချောကလန်လည်းရှိပါတယ်ချစ်သူများနေမှာချစ်သူမရှိပါဘူးလူပြောပါအယုတ်က6000ကျော်ပေးရပါတယ်ချောလက4500ပေးရပါတယ်အိမ်ရတော့3000ပေးရပါတယ်ဟေးလာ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 ချစ်ကြောင်းနေတာကြာပြီလားငနေ့နောက်ကြာသွားနော်ဝရိယလည်းမရှိအချိန်ရလည်းနောက်ကြာဟိုမှာကျန်သူများရီးစားတွေချောကလက်တွေအယုတ်တွေနဲ့ချက်သူများနေတယ်ဘာတခုမှလည်းမရဘူးချက်ကလည်းကွာခိုင်းနေတယ်လေဝယ်ပေးနေကြပဲဒီနေ့မှလိုချင်တာလားလို့နောက်ကြလို့မောလာရကြတယ်ချက်ကတမျိုးပဲကွာဒီနေ့ချက်သူများနေလေချောကလက်လည်းစားချင်တယ်အယုတ်လည်းလိုချင်တယ်အင်းကြီးစင်တူလည်းဝတ်ချင်တယ်ဟေးကျွန်တော်စင်ကတယောက်ပါကျွန်တော်မှာ6000နဲ့အယုတ်လည်းရှိပါတယ်ချောကလက်လည်းရှိပါတယ်စင်တူကပ္ပအဲ့လေကျွန်တော်မှရှိပါတယ်ဗျခမကျန်းရီးစားမရှိတဲ့လူတော်မှချောကလက်တွေအယုတ်တွေအလကားလိုက်ပေးနေတယ်သူ့ကိုတွဲရအောင်မဟုတ်အောင်မယ်ကျွန်တော်လူပြောပါဗျစင်ကပါဗျဒီကောင်ကွာသူများတွဲတယ်အစင်မပြရတယ်ကြားတယ်ဘာလဲလာပြောနေလဲမသိဘူးတွဲမယ်ငါနဲ့ကျွန်တော်စင်ငယ်တယောက်ပါလို့မင်းကစင်ငယ်ဟဲ့လားငါတကယ်တွဲတယ်ကွာဘာလဲမတားရကျွန်တော်နိုင်ချင်တယ်ကောတပည့်ခွင်ကူးလေးကဘယ်ရရလဲ။ဟိုနောက်အလှကုန်စလို့ဝဲလာတာ။မိန်းကလေးတယောက်ရှိရာအချစ်ကိုရဖို့အတွက်သူ့အကြိုက်တွေကိုတည်နေဖို့လိုရယ်နော်။အဲ့ဒါဆိုမင်းကဘာကြိုက်။ကျွန်မအလှပကိုကြိုက်တယ်လေ။ပြီးတော့ရှင်းလက်ထဲမှာကင်ထားတဲ့ anytime တပည့်ခွင်ကူးလေးကိုလေပို့ပြီးတော့မှကြိုက်တယ်လေ။အဲ့ဒါဆိုရင်ဒီဘူးလေးပေးမယ်ဆိုရင်အနိဒိုင်သားပြုခရင်ကိုမျက်နှာနဲ့ခန္ဓာကိုယ်တွင်လိုအပ်တဲ့နေရာမှာတင့်လျော်သူအသုံးပြုနိုင်ပါတယ်။ရေရှည်သုံးဆွဲပါကအသားရည်ကိုစိုပြေနူးညံ့ဝန်းပါစေပါတယ်။
ဘူးရွယ်စား site တွေကတော့ဘူးကြီး925 gram ဘူးသေး145 gram ဆိုပြီးထုတ်လုပ်ထားပါလေဗျဘူးသေး145 gram site မှာတော့24 hour sweet flower for you flower queen lovely ဆိုပြီးတော့5မျိုးထုတ်လုပ်ထားပါလေဗျချီလင်ဝင်းပါတော့အသားရေကိုပိုင်ဆိုင်နိုင်မှု anytime အသားဖြူခရင်ကိုသုံးကြစို့